ဟောင်ကောင်မှာကိုဗစ်-19ကပ်ဘေးအတွက်ကန့်သတ်ချက်တွေကိုဇူလိုင်19မှာပဲထပ်မံတင်းကျပ်လိုက်ပါတယ်။အလုပ်ကိုလာဖို့မရှိမဖြစ်အရေးမကြီးတဲ့အစိုးရဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်အတွင်းအင်္ဂါနေ့ပဲအလုပ်လုပ်ဖို့ညွှန်ကြားထားပါတယ်။ဒါဟာဟောင်ကောင်မှာ24နာရီအတွင်းအသစ်တွေအတည်ပြုလူနာ120တွေ့ရရလို့ပါ။ဟောင်ကောင်အုပ်ချုပ်ရေးမှူးကယ်ရီလောင်ကလည်းအခြေအနေကအလွန်အရေးကြီးန
9ရက်ဆက်ပိတ်ထားမှာပါ။ပါဇက်နှာခေါင်းဆီး mask တွေကိုလည်းအများပြည်သူစုဝေးရနေရာတွေမှာမဖြစ်မနေတက်ဆင်ရမယ်လို့ Riders သတင်းကဆိုပါတယ်။ဟောင်ကောင်မှာ COVID-19 ကပ်ရောဂါကူးစက်ခံအတည်ပြုလူနာ 2,000 နီးပါးအထိရှိထားပြီးသေဆုံးသူကတော့ 12 ဦးရှိပါတယ်ရှင်။တူရကီနိုင်ငံအရှေ့ပိုင်းဗန်ရေကန်ထဲမှာသတင်းဘက်3ဘက်ကြားရှာဖွေကယ်ဆယ်ရေးလုပ်အပြီးဇူလိုင်18ရက်နေ့မှာရွှေ့ပြောင်းနေထိုင်သူတွေရဲ့လှေတစ်စင်းနစ်မြုပ်မှုကြောင့်သေဆုံးသူဥယျာဉ်90ရှိပြီလို့ဒေသန္တရအုပ်ချုပ်ရေးမှူးကပြောပါတယ်။စနေနေ့ကအလောင်း9လောင်းထပ်ပြီးဆယ်ယူရရှိခဲ့လို့အယောက်90ပြည့်တာလို့အုပ်ချုပ်ရေးမှူးရုံးကပြောပါတယ်။ဂျော်လာ28ရက်ကနစ်မြုပ်ခဲ့တဲ့လှေဟာလူအယောက်60လောက်ကိုတင်လာခဲ့တယ်လို့ယူဆထားကြောင်းပြည်ထောင်ဝန်ကြီးကပြောပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်ပြီးလူ9ယောက်ကိုတရားဝင်ဖမ်းထားပါတယ်။အီရန်နိုင်ငံနဲ့နယ်စပ်နားမှာရှိတဲ့ဒီရေကန်ဟာအီရန်အာဖဂန်နစ္စတန်နဲ့တခြားနိုင်ငံတွေကရွှေ့ပြောင်းနေထိုင်သူတွေတူရကီကနေဥရောပကိုပုံမှန်သွားနေကြလမ်းကြောင်းပေါ်မှာရှိတာပါဒီဇင်ဘာလကလည်းဒီကနေ့မှာပါကစ္စတန်ဘင်္ဂလားဒေ့ရှ်နဲ့အာဖဂန်နစ္စတန်ကရွှေ့ပြောင်းနေထိုင်သူတွေကိုတင်လာတဲ့လှေတစီးနှစ်လို့လူ9ယောက်သေပြီး64ယောက်ကိုကယ်တင်ခဲ့ရပါတယ်ရှင်အစ္စရေးရဲတပ်ဖွဲ့ဝင်တွေဟာဇူလိုင်လ18ရက်နေ့ကအစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုရဲ့အင်ဒေါ်ပက်လယ်ကဆန္ဒပြသူတွေကိုရေအမြောက်တွေတုံးပြီးနှင်ထုတ်ခဲ့ကြပါတယ်။အဂရီလိုက်စားမှုဆွဲချက်တွေနဲ့ကိုရိုနာဗိုင်းရပ်စ်အကျပ်အတဲကိုသူ့ရဲ့ကင်တွယ်မှုတွေအတွက်ဆန့်ကျင်ဆန္ဒပြနေကြတာပါ။အလုံးလက်မဲ့နှုံမြင့်လာတာ COVID-19 ကပ်ရောဂါကူးစက်ခံတိတိတသာတိုးလာတာနဲ့အသွာအလာထိန်းချုပ်ကန့်သက်ချက်တွေပြန်ချမှတ်ခံရတာတွေကြောင့်အစိုးရဆက်ငင်ဆန္ဒပြပွဲတွေကလည်းနေ့တိုင်းနှီးပါပဲဖြစ်ပွားနေပါတယ်။လက်စားမှုလိန်လယ်မှုနဲ့ယုံကြည်မှုချိုးဖောက်မှုတို့အတွက်မေလာကတရားရင်ဆိုင်ခဲ့ရတဲ့နေတန်ယာဟုအပေါ်ပြည်သူလူထုရဲ့ဒေါသကပိုဆိုးလာခဲ့ပါတယ်။နေတန်ယာဟုကတော့အဲ့ဒီဆွဲချက်အလုံးကိုငြင်းဆန်ထားပါတယ်။နေတန်ယာဟုကစီးပွားရေးအကူအညီအစီအစဉ်အတော်များများကိုကြေညာခဲ့ပြီးတချို့ကိုအကောင့်ထဲပေါ်ဖို့နောက်နှေးနေတာပါတချို့ကတော့မထီရောက်မှုအတွက်ပြစ်တင်ခံနေရပါတယ်လူဦးရေ6000ရှိတဲ့အစ္စရေးလ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံအယောက် 9000 နီးပါးရှိပြီးကူးစက်ခံအယောက် 400 သေဆုံးခဲ့တယ်လို့ Riders သတင်းဌာနကထုတ်ပြန်ထားပါတယ်ရှင်တောင်အာဖရိကနိုင်ငံကစပို့မှုတွေဟာဇူလိုင်18ရက်မှာကြာရောက်တဲ့မင်ဒဲလာနေ့အထိအမှတ်စွပြုတ်တွေချက်ပြီးတော့စင်ရွံ့ပါတဲ့ထောင်ထဲချီတဲ့သူတွေကိုကျွေးမွေးခဲ့ကြပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ရေးကြောင့်စီးပွားရေးခက်ခဲကြက်တဲမှုထံကိုခံနေရတဲ့ဆင်းရဲတဲ့ရက်ွက်သားတွေအတွက်စပို့မှုတွေကစွပြုတ်လီတာထောင်ထဲချီပြီးချက်ပြုတ်ခဲ့တာပါ။နိုင်ငံတစ်လွှားမြို့အတော်များများကယာနဲ့ချီတဲ့စပို့မှုတွေကလူ3သိန်းစာစွပြုတ်လီတာ9000ချက်ပြုတ်ခဲ့တယ်လို့ဒေသခံမီဒီယာကပြောပါတယ်။နယ်ဆန်မန်ဒဲလာနိုင်ငံတကာနေ့ဟာသူ့ကိုဂုဏ်ပြုတဲ့အနေနဲ့သူ့အမွေးနဲ့ဇူလိုင်18ရက်မှာနှစ်စဉ်ကျင်းပကြပါရရှင်ဘရာဇီးနိုင်ငံမှာဇူလိုင်18ရက်တရက်ထဲ24နာရီအတွင်းအသစ်တွေ့ရှိတဲ့ COVID-19 အတည်ပြုလူနာ 28,532 ဦးရှိခဲ့ပြီးသေဆုံးသူကလည်း922ဦးရှိခဲ့ပါတယ်ဒါကြောင့်တနိုင်ငံလုံးအတည်ပြုလူနာစည်ရင်းဟာနှစ်သန်း9,860ရှိလာပြီးသေဆုံးသူကလည်း9,800ကျော်အထိရှိလာပါပြီ။ဒါပေမဲ့ American ပြီးရင်ကမ္ဘာဒုတိယမြောက် COVID ကူးစက်နှုန်းအမြင့်ဆုံးဖြစ်နေတဲ့ Brazil ကဒေသအတော်များများမှာစီးပွားရေးလုပ်ငန်းတွေပြန်ဖွင့်နေပါပြီ။ COVID-19 စတင်ပြန့်ပွားချိန် April လကစလို့ပထမဆုံးအချိန်ဖြစ်စီးပွားရေးလှုပ်ရှားမှုအညွှန်းကိန်းဟာမေလမှာ 1.31 ရာခိုင်နှုန်းပြန်တက်လာတယ်လို့ဗဟိုဘဏ်ကဆိုပါတယ်။ဘရာဇီးလ်စီးပွားရေးဟာလည်း2020ခုနှစ်မှာမျှော်မှန်းထားတဲ့အတိုင်း 6.5 ရာခိုင်နှုန်းတိုးတက်မှုကနေ 6.1 ရာခိုင်နှုန်းအထိကျဆင်းသွားမယ်လို့ဘဏ်ကပြောပါတယ်ရှင်။